超贴补啊，超管你们老板啊，对了。မြန်မာပြည်ရဲ့ရှေ့အနာဂတ်တိုးတက်ရေးအတွက် NLD ပါတီနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့ KNU KNL ငြိမ်းချမ်းကောင်စီဥက္ကဋ္ဌဗိုလ်ချုပ်ကြီးစောထင်းမောင်ကပြောဆိုလိုက်ပါတယ်။ဘာကမာတကောသားဘောပါကလည်းစပ်ပြီးသားသူရဲနေဟောတာကလောပါဒီဝါလီနော်ဘာလို့လဲ။မြန်မာလူမလာခင်ကတော့လေနေတဲ့တော့ဆွေရင်နဲ့နေတဲ့တော့လည်းဟိုကြောက်တော့ပါလိမ့်နော်။ဆူဖတ်နေတာပြေတော့လည်းဒါပေမဲ့အခုတော့အားလုံးကအဆင်ပြေတယ်ဆိုတော့လည်းပုံမလင်းလင်းနောက်ပြီးတော့ဒီမှာလည်းလာပြီးတော့ဥသာဒီနေ့လာတွေ့တယ် NLD အားလုံးနဲ့ကျွန်တော်လက်တွဲပြီးတော့ဗမာပြည်ရဲ့ဒီရှေ့ရှေ့အနာဂတ်ကောင်းစားရေးသူတွေဥသာတိုးတက်ရေးအတွက်ကျွန်တော်တို့ဒီကွာလက်တွဲပြီးလုံဆောင်တော့မှာဖြစ်ပါတယ်ဖေဖော်ဝါရီလ10ရက်နေ့ညနေ3နာရီခွဲကလူလူကောင်းတော်ဒေါ်ဆန်းစစ်ကြည်နဲ့ဗိုလ်ချုပ်ကြီးစောထင်းမောင်ဦးဆောင်နဲ့ညီငယ်ရေးကောင်စီအဖွဲ့တို့တွေ့ဆုံပြီးမှသတင်းတော်တွေကိုခုလိုပြောဆိုလိုက်တာဖြစ်ပါတယ်ဒီတွေ့ဆုံပွဲကိုရန်ကုန်မြို့တက္ကသိုလ်ရိပ်သာလန်ကလူထုကောင်းဆောင်ဒေါက်ဆက်ဆွကြည်ရဲ့နေမှာပြုလုပ်ခဲ့တာပါ။အဲဒီအစားရတယ်။ဒီစနစ်ကဒီကနေကဘာလို့လဲဆိုတော့အဲဒီကအရှိကျွန်တော်တို့ရဲ့ဒီစစ်ဘာသာပြည်ပေါ်ပြည်စီတော့It is a very, very important and it is a very vital. ဒီတွေ့ဆုံပွဲဟာငြိမ်းချမ်းရေးရယူထားကြတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ဒေါက်တာဆန်းစုကြည်ကြားပထမဆုံးအကြိမ်တွေ့ဆုံတဲ့ပွဲလည်းဖြစ်ပါတယ်။အဲဒီလိုတွေ့ဆုံရမှာမြမအစိုးရနဲ့ KNU KNL ငြိမ်းချမ်းရေးကောင်စီကြားပဏာမသဘောတူလက်မှတ်ထိုးခဲ့ကြတဲ့အခြေအနေတွေနဲ့ပတ်သက်လို့ဒေါက်တာဆန်းစုကြည်ကိုရှင်းပြခဲ့ကြသလိုဒေတာဖွံ့ဖြိုးရေးကိစ္စတွေကိုလည်းဆွေးနွေးသွားခဲ့ကြတယ်လို့သိရပါတယ်။ဒါပြင်လူထုကောင်းသောဒေါက်ဆန်းစုကြည်အနေနဲ့ကင်တိုင်းသားဒေသတွေကိုလာရောက်လေပတ်ဖို့ KNU KNL ငြိမ်းချမ်းကောင်စီဥက္ကဋ္ဌဗိုလ်ချုပ်ကြီးစောထင်းမောင်ကဖိတ်ခေါ်ခဲ့ပါတယ်။ကျွန်တော်ပြောချင်တာကတော့ကျွန်တော်ကတော့အသက်ကြီးဆုံးပါဘောဆိုဟိုတော်လိုင်းရေးထဲမှာစလို့စစ်တဲဝင်တော့တော့အသက်ဥစား18နှစ်ပဲရှိတာပေါ့အခုတော့ကျွန်တော်အသက်ကြီးပြီဒါပေမဲ့ကျွန်တော်တို့ကမခွဲခြားပါဘူးနောက်ဗမာလူမျိုးပဲဖြစ်ဖြစ်အရင်ပဲဖြစ်ဖြစ်အခြားတိုင်းသားတွေဖြစ်ဖြစ်ကျွန်တော်တို့ထားရဖြစ်ဖြစ်ကျွန်တော်တို့အားလုံးကတော့ကြောသားရင်သားတွေပဲအရှိဆက်ပြီးကျွန်တော်တို့အတူတူကလက်တွဲပြီးတော့ကျွန်တော်တို့လုပ်သွားမှာဖြစ်တယ်။နောက်တစ်ခါလည်းကျွန်တော်တို့ဖြစ်နေလို့ရှိရင်ကျွန်တော်တို့အန်ဒီစုကိုလည်းကျွန်တော်ဖိတ်ချင်တဲ့ကျွန်တော်တို့ပြည်နေတဲ့ဂရုပါကြီးထုတ်ဖို့မှလာနောက်ဟိုဟာရှိတဲ့ဒေသကနေနဲ့တွေးနောက်ပြီးတော့လည်းတခြားတိုင်းသားကောင်းဆောင်တွေလည်းတွေ့ဖို့လည်းကျွန်တော်တို့လည်းဟိုတောင်းဟိုသာ request ပါလေနော်ဆရာမအောင်လည်း request လုပ်ထားပါတယ်တဲ့KNU KNL ငြိမ်းချမ်းရေးကောင်စီအဖွဲ့ဟာဖေဖော်ဝါရီလ9ရက်နေ့ကမှမြမအစိုးရရဲ့ငြိမ်းချမ်းရေးဖော်ဆောင်ရေးအဖွဲ့တွေနဲ့နေပြည်တော်မှာတွေ့ဆုံပြီးပဏာမသဘောတူညီချက်လက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့ဒီကနေ့မနက်ပိုင်းမှာပဲ KNU နဲ့မြမအစိုးရစစ်တပ်တွေဘီလင်းမြို့နဲ့ပေါ်ပေါ်ထားတဲ့ဂိုင်းအိုကြားတိုက်ပွဲထပ်မံဖြစ်ပွားခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။